ကျွန်တော်တို့မြန်မာယဉ်ကျေးမှုအစဉ်လာရမင်္ဂလာပါလို့ကျွန်တော်အစားဆုံးမိတ်ဆွေပေါင်းလို့နှုတ်ဆက်တော့ပါတယ်အားလုံးမင်္ဂလာပါခင်ဗျာရခင်ကောင်းခြင်းပေးခြင်းနဲ့ပြည့်စုံနိုင်ကြပါစေကျွန်တော်နာမည်ကတော့မြန်မာလိုတက်အောင်လို့ခေါ်ပါတယ်လာကျိုးတက်အောင်လို့ခေါ်တာလို့မကွေးတက်အောင်ကျွန်တော်မကွေးရပါကျွန်တော်နာမည်ကတက်အောင်လို့ခေါ်ပါတယ်ကျွန်တော်ဘုရားသခင်ကချင်းလုံးတော့ထောင်ထဲကိုပို့ခဲ့ပါတယ်ကကျွန်တော်ဘုရားသခင်ချင်းလုံးတော့ဟာမင်းတို့ပြောမယ်ဘုရားသခင်ကချစ်တယ်တာလည်းမင်းတို့ဘာလို့ထောင်ထဲမှာပို့ခဲ့တယ်လဲလို့ဆိုလို့ရှိရင်ကျွန်တော်ဥမာလေးတစ်ခုပြောမယ်ကျွန်တော်တို့မြန်မာမှာစကားပုံတစ်ခုရှိတယ်အိုးတယ်ဒီအိုးကိုရိုက်ချင်းဒီအိုးကိုကွဲစေခြင်းလို့မဟုတ်အိုးကိုနှပ်ပတ်တေတတ်ခိုင်တတ်ခြင်းလို့ဖြစ်တယ်ဆိုသလိုကျွန်တော်ဘုရားသခင်ကထောင်ထဲကိုပို့ခဲ့ခြင်းဟာချစ်လုံးလုံးလို့ကျွန်တော်ဘာကြောင့်ပြောသလဲဆိုတာမိတ်ဆွေတို့နားလည်ပါပါလိမ့်မယ်ညီကညီမငယ်တို့အကိုတို့အမတို့ဦးတို့တော်တော်တို့နားလည်သဘောပေါက်လာလိမ့်မယ်လို့ကျွန်တော်ပြောလိမ့်မှာဘာဖြစ်လို့ကျွန်တော်ကိုထောင်ထဲပို့ခဲ့တယ်ထောင်ထဲကကျွန်တော်မရောက်ဘူးဆိုလို့ရှိရင်ဒီနေ့အသက်ရှင်တဲ့ဘုရားသခင်နဲ့ကျွန်တော်တွေ့ကြုံခွင့်မရတဲ့အပြင်ခံစားခွင့်မရတဲ့အပြင်ညီစံခွင့်လည်းရမှာမဟုတ်ဘူးလို့ကျွန်တော်ဒီငယ်ညီမငယ်တို့မိတ်ဆွေပေါင်းလို့ကိုကျွန်တော်ပြောချင်ပါတယ်ကျွန်တော်ထောင်ထဲကိုရောက်သွားတာတော့ကျွန်တော်ကိစ္စတစ်ခုနဲ့လူသားမှုတစ်ခုနဲ့ပေါ့ဗျာကျွန်တော်တထဲအိမ်မှာလှုပ်လှုပ်တယ်ကိစ္စတစ်ကလေးတထဲကကျွန်တော်ကိုလာကမပေးဘူးကျွန်တော်လည်းရိုးရစကားမတတ်ဘူးတတ်တဲ့အခါကျတော့တထဲစီမှာကျွန်တော်အလုပ်6လလုပ်တယ်ကျွန်တော်ပတ်စံသွားတောင်းတယ်တထဲကဘာပြောလဲဆိုတော့မင်းကဗမာတဲ့တဲ့ပပတော့နားနေတာပေါ့ဗျာဖမားတော့နားနေတာပေါ့မင်းကဗမာတဲ့ငါမပေးဘူးတဲ့ငါမှပလိတ်တွေအများကြီးရှိတယ်တဲ့မင်းငါစီကိုပတ်စံခဏခဏတောင်းရင်ငါပလိတ်ကိုတိုင်လိုက်မယ်တဲ့သူတို့ခေါ်တယ်နေကောင်းနေပေါ့ဗျာဝန်နိုင်ဝါကိုတိုင်လိုက်တယ်သူတိုင်လိုက်တယ်ကျွန်တော်လည်းသူနဲ့စကားအခြေတင်များတယ်အခြေတင်များပြီးတော့ကျွန်တော်လည်းစိတ်တူနဲ့တထဲကိုကျွန်တော်ထိုးရင်ကြရင်လည်းတထဲကကျွန်တော်ကိုအရင်ဆုံးရရတုံးတယ်အာနင်ရရင်ငါလည်းမခံဘူးဆိုကျွန်တော်လည်းသိလို့ရုံတော့တယ်ပေါ့ကျွန်တော်လည်းရှိတဲ့တစ်သားတစ်ချောင်းနဲ့ကောက်လိုက်ပြီးတခါလည်းရရတာတထဲပွဲချင်းပြီးသွားပါလေတော့ကျွန်တော်တော့ရိုက်လို့မပြီးသေးဘူးနေကောင်းနေရလဲမြန်သလားမင်းနဲ့လာပြီးလက်မြောက်ဆိုပြီးတခါလည်းချိန်ဖမ်းသွားတာပဲဖမ်းသွားတဲ့ခါကျတော့ကျွန်တော်မှကဲသူဝေးဘူးဗျာဘယ်သူမှကဲမဲ့လို့မရှိဘူးတကယ်ချင်းမိတ်ဆွေတွေဆိုတာလည်းဘယ်မှာနေမှမသိဘူးပလိတ်ဖားနဲ့ဆိုရင်မှဘာမှမရှိဘူးလေကြောက်တယ်လေဘယ်သူမှမလာရဲကြဘူးအဲ့ဒါနဲ့ကျွန်တော်ရဲစခန်းမှာရောက်သွားတဲ့ခါကျတော့တည်တဲ့လူကရှမ်းဆိုတော့အလုပ်သမားကောင်းဆောင်ဝန်ထမ်းလို့ပြောတာပေါ့ဗျာရှမ်းဆိုတော့သူ့ရဲ့ဇနီးတွေကကျွန်တော်အမှုတွေဖွင့်လိုက်တာကျွန်တော်အမှုတွေဖွင့်တဲ့သူ့ယောက်ျားကိုတတ်တယ်ပစ္စည်းတွေလူယူတယ်ပြိုတွေကြံမှုတွေပါတယ်အများကြီးနဲ့ဖွင့်လိုက်တာအမှုတွေဖွင့်လိုက်တာအမှုပေါင်း5ခု6ခုလောက်ဖြစ်သွားတယ်အဲ့အမှုတွေအားလုံးကိုအမိတ်ချလိုက်တဲ့အခါမှာကျတော့ကျွန်တော်ကတက်တဲ့ဂျွန်းရှမ်းလို့ပြောတာတော့တော်တော်ချီဝေးဟွာကျွန်တော်အမိတ်ချတဲ့နေ့မှာကျွန်တော်ခြေထောက်မှာလည်းတန်ကြိုးကြီးနဲ့ကျွန်တော်တန်ကြိုးကိုကန်ရင်တရားသူကြီးကိုကြည့်ပြီးတော့ကျွန်တော်ခွေးလဲသွားတယ်ခွေးပြီးတော့အားကိုကျသွားတယ်အားပြတ်ပြီးတော့ကျွန်တော်ကျသွားတယ်တက်တဲ့ကျွန်တော်ဘဝမှာပြန်ဖို့လည်းမရှိတော့ဘူးထောင်းဆိုတာလည်းသိတဲ့ဒါမဲ့ဘယ်လိုဒုက္ခတွေနဲ့ပြည့်နေတာမဟုတ်ဘူးဒုက္ခတွေနဲ့ပြည့်နေတာပါထောင်ထဲမှာဆိုတာကျွန်တော်တို့သမင်းအနီးတွေကျွေးပါတယ်ခင်းရတော့ဘာကောင်းလဲမင်းနဲ့အိမ်မှာမိမအဲ့လိုမျိုးကျွေးလို့ရှိရင်ခင်းမတာပါရက်တယ်ပဲမိမကိုထောင်ထဲမှာဘယ်လိုကျွေးလဲဆိုတော့ကျွန်တော်တို့ဒီလိုဟင်းကလာရှင်ပတ်တွေနဲ့ပါထူလို့ခေါ်တဲ့ဒီငါးတွေကိုရောပြီးတော့ကျွေးရတဲ့ကရောပြီးတော့မှွေရတဲ့ခါကျတော့ကျွန်တော်တို့စားတာတော့နောက်ကျတဲ့ခါဆိုလို့ရှိရင်ခေါင်းနဲ့အယိုးပဲကျတယ်ဒါကတော့တက်လဲပေါ့ဗျာဒီမှာတမင်းစားတဲ့လူကတက်လဲပေါ့နောက်ကျလို့ရှိရင်တော့ပကံလဲချတယ်အဲ့လိုမျိုးဘဝတည်းမှာကျွန်တော်ဒုက္ခခံစားပြီးတော့ကျွန်တော်နေတယ်ကျွန်တော်ဘဝမှာလည်းအမိတ်ချလိုက်တဲ့တက်ကြောဆိုတော့ကျွန်တော်ဘဝမှာလွတ်မြောက်လာမရှိတော့ဘူးကျွန်တော်မျောလင်းချက်တွေကုန်ဆုံးသွားခဲ့ပြီကျွန်တော်ဘဝဒီမှာလည်းစကားသိသွားပြီအဲ့ဒါကျွန်တော်ထောင်ကြခင်မှာပြောစရာလေးတခုကတော့ကျွန်တော်မှာချစ်သူတရားနဲ့ကျွန်တော်အမှတ်တမဲ့အိမ်အောင်ကြားခဲ့ဖို့ပါတယ်အိမ်အောင်ကြားတာကတော့9လပဲရှိသေးတယ်ကံများလည်းဆိုကျွန်တော်ထောင်နဲ့ရောက်သွားတယ်ထောင်နဲ့ရောက်တဲ့အခါကျတော့ခုနကျွန်တော်ချစ်လာပါတယ်ဆိုတဲ့ချစ်သူကျွန်တော်ကိုချစ်လာပါတယ်ဆိုတဲ့ကျွန်တော်ရဲ့ချစ်သူပါလေလာတွေ့တယ်9ရက်တစ်ပတ်လာတွေ့တယ်4ခါပဲတွေ့ပြီးတော့ပျောက်သွားပါလေဟိုရင်တော့ပြောလိုက်တာဗျာဟိုရင်တော့ပြောလိုက်တာမောင်လေးကျွန်တော်လည်းသူကအသက်နည်းနည်းကြီးတယ်အသက်တနည်းကြီးတယ်သူပြောတယ်မောင်လေးဟိုတဲ့အမချစ်လိုက်တာမပြောပါနဲ့မောင်လေးဘယ်ဘွားမှာပဲရောက်သူပြောတယ်နော်သူပြောတဲ့စကားလေးဒီနေ့ဒီနားလေးကမထွက်သေးဘူးအဲ့ဒါကြောင့်ညီငယ်ညီမငယ်တို့ကိုကျွန်တော်ပြောလိုက်တယ်ဟာသူကတော့ငါ့ကိုချစ်တာပဲလို့သွားမယုံနဲ့ကျွန်တော်ဥပမာလေးတစ်ခုပြောမယ်ဥပမာတစ်ခုခင်ဗျားတို့ချစ်လာပါလေဆိုတဲ့ချစ်သူမိန်းကလေးတော့ရှိပြီယောက်ျားလေးတို့အတူတူရှင်းရကြည့်အင်မတန်ပူလာပါလေဆိုတဲ့တာတစ်ခုကိုမီးဖုတ်ပြီးလက်ဝါးပေါ်မှာတင်းကြည့်
သူ့လက်ဝါးပေါ်မှာတစ်ခုတင်ကိုယ်လက်ဝါးပေါ်မှာတစ်ခုတင်ညမတာမှချစ်လာပါလေဆိုတဲ့လူကခမရလက်ဝါးပေါ်ကတန်ဖို့အရင်ဆုံးပုတ်ချအောင်ကိုယ်လက်ပေါ်ကိုပဲတန်ဖို့အရင်ဆုံးပုတ်ချအောင်တယ်အဲ့ဒါကယုံတာသူများတွေပြောကြတယ်ချစ်ဆုံးတော့ပြောကြတာပေါ့ချစ်ဆုံးတော့ဘယ်လိုကောင်းလဲဆိုတော့ဒီကောင်ကချစ်တယ်အတ္တမကချစ်တယ်အဲ့ဒါအပိုတွေပြောတာတောင်းပြောနေကျွန်တော်ကိုယ်တိုင်ခံစားလာခဲ့ဒါကျွန်တော်ကိုယ်တိုင်ခံစားလာခဲ့ရတယ်ကျွန်တော်အညာသားတွေကမဘွေးရလာဆိုတော့အညာသားကျွန်တော်တို့အညာမှာတော့ကြားလို့အချစ်ဆိုတာတစ်ခါတလေအညာလေးလို့ပူတယ်တဲ့ကျွန်တော်မယုံခဲ့ဘူးဒါလို့ကျွန်တော်ကိုယ်တိုင်ခံစားတယ်အညာနေလည်းမကောက်ဘူးဗျာဘာနေလဲပူမှန်းတော့မသိဘူးကျွန်တော်ဒါလို့ကျွန်တော်ပြောခြင်းတဲ့အကြောင်းအရာတစ်ခုကကျွန်တော်မှာအဲ့လိုမျိုးတာယောစဉ်တွေ့တာစရာခင်မင်းစရာငယ်ချင်းတွေတာယောစဉ်တွေ့တာရတဲ့မိမိရဲ့ချစ်စနီးတွေကနေပြီးတော့ပြစ်ခဲပြီးတော့ကျွန်တော်တက်တဲ့ဂျွန်းဆိုတဲ့ထောင်ထဲမှာနေခဲ့တဲ့ဘဝတစ်လျှောက်မှာကျွန်တော်ကိုပထမဆုံးခရစ်တော်နဲ့တွေ့အောင်ခေါ်ယူခဲ့တဲ့ကျွန်တော်ရဲ့တငယ်ချင်းကောင်းတရားလို့ပြောလို့လည်းရတယ်ကျွန်တော်ရဲ့ကိုဥဆောင်ပြီးတော့ခရစ်တော်နဲ့တွေ့ခွင့်ပေးခဲ့တဲ့အနောက်တိုင်းအာဖရိကနိုင်ငံကပေါ့ဗျာအာဖရိကနိုင်ငံကနိုင်ဂျီးရီးယားလူမျိုးသူ့နာမည်ကခေါမလာမစ္ဆာဝါဘီလို့ခေါ်ပါတယ်သူကတော့ကျွန်တော်တို့ဗမာလိုပြောရင်ကပ်ပလီလူမျိုးပေါ့ဗျာသူကတော့ထောင်ထဲမှာရောက်နေတာအနှစ်20ကျော်ပါပြီသူကလည်းသေတာကနေပြီးတော့ဖြည်းဖြည်းနဲ့ဆင်းလာတာအနှစ်20ရှိနေပါပြီကျွန်တော်နဲ့တွေ့တဲ့အခါကျတော့ကျွန်တော်ရဲ့စိတ်ရဲ့အားငယ်မှုတွေကိုတွေ့တဲ့အခါကျတော့သူပြောတယ်မင်းကဘာလူမျိုးလဲကျွန်တော်ဗမာလူမျိုးပါမင်းကဘာသာကိုယ်ွယ်လဲဆိုတော့ကျွန်တော်တို့မြန်မာလူမျိုးတွေအများစုကိုယ်ွယ်တယ်မယုတ်လာပါတာပေါ့ဗျာကျွန်တော်အနေနဲ့ပြောကျွန်တော်ဘာသာရေးနဲ့ကျွန်တော်ပုတ်ခတ်ပြီးတော့မပြောပါဘူးတကယ်လို့စကားအလွဲအမှားအနေများဆိုလို့အလွဲအမှားတွေရှိခဲ့လို့ရှိရင်အားလုံးအနေနဲ့သိက္ခာခွင့်လို့ကြပါလို့ကျွန်တော်အငွေ့ညွတ်တောင်းပန်လိုပါတယ်ကျွန်တော်ဟာမီယိုးမလားဗုဒ္ဓဘာသာဘက်ကနေလာခဲ့တဲ့သူပြပါကျွန်တော်ဗုဒ္ဓဘာသာစာပေကိုဘယ်လောက်ထိစီးပူးခဲ့တယ်လဲသင်ကြားခဲ့တယ်လဲဆိုကျွန်တော်ဟာဓမ္မစရိယအဆင့်ထိကျွန်တော်သင်ခဲ့ပါကျွန်တော်ဓမ္မစရိယအဆင့်ထိသင်ခဲ့ပါဒါလို့ကျွန်တော်ဒီလိုမျိုးဒုက္ခတွေနဲ့ထောင်ထဲကိုရောက်တဲ့အခါကျွန်တော်သင်လာခဲ့တဲ့ကျွန်တော်အနည်းငယ်လာသင်လာခဲ့တဲ့စာပေတွေလည်းကျွန်တော်ကိုကူညီခွင့်မရခဲ့ပါဘူးကျွန်တော်ကိုလမ်းပြကူညီပြီးတော့ခရစ်တော်နဲ့တွေ့အောင်အားပေးကူညီပြီးတော့ခရစ်တော်နဲ့တွေ့အောင်ကျောင်းတော်ကိုခေါ်ခဲ့တဲ့ကျွန်တော်ရဲ့တငယ်ချင်းရဲ့အကျိုးကျေးဇူးလည်းပါပါတယ်ခရစ်တော်ကကျွန်တော်ပေါ်မှာဘလောက်ကြီးဘလောက်တောင်မှပဲတာယောစဉ်ရှိတယ်လဲဘလောက်တောင်မှကောင်းကြီးတွေပေးတယ်လဲဘလောက်တောင်မှကျေးဇူးတော်တွေများတယ်လဲဆိုတာကျွန်တော်ကိုယ်တိုင်ခံစားခဲ့ရပါတယ်ဒါကြောင့်မလို့ယနေ့မမြည်စမ်းကြည့်ရသေးတဲ့ညီငယ်ညီမတွေများမိတ်ဆွေများဓမ္မမိတ်ဆွေများကိုကျွန်တော်နှိုးဆော်ခြင်းနဲ့မြည်စမ်းကြည့်ပါဘုရားသခင်တောင်းမြတ်တော်မူတဲ့အကြောင်းကိုခင်ဗျားတို့ကိုထင်ထင်ရှားရှားနဲ့တက်သေးပြပါလိမ့်မယ်လို့ပြောလိုပါတယ်